မွန်ပြည်နယ်မှာရေပေသင့်သူဥယျာဉ်2000ကျော်ရှိတယ်လို့ BNS ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနကသတင်းထုတ်ပြန်ထားပါတယ်။ရေပေကြောင့်ပြည်နယ်အတွင်းမှာကယ်ဆယ်ရေးစခန်းပေါင်း100ခုဖွင့်ထားရပါပြီ။ပြည်ထောင်ချုပ်ပိုင်းကမွန်ပြည်နယ်မှာမိုးသီးတန်းစွာရွာသွန်းလို့တောင်ကျရေတွေကျလာချိန်မှာမြေကြီးလဲတက်လာတဲ့အတွက်မြို့နယ်တွေအများစုမှာရေကြီးရေဆန်မှုတွေဖြစ်ပေါ်ခဲ့တာပါ။ရေမြို့နယ်ကတော့မွန်ပြည်နယ်မှာရေကြီးမှုအဆိုးရွားဆုံးခံစားရတာလို့သိရပါတယ်။ပေါင်မြို့နယ်မှာတော့တောင်မြေပြိုလို့လက်ရှိအချိန်ထိသေဆုံးသူဦးရေ59ဦးရှိလာပြီလို့မြန်မာနိုင်ငံမီးသတ်တပ်ဖွဲ့ကသတင်းထုတ်ပြန်ထားပါတယ်။ကြမ်းမြော်မြို့နယ်ထဲမှာလည်းအကူအညီတွေလိုအပ်နေပြီးကေဇေးရေးအတွက်လေကြီးတွေလိုအပ်တယ်လို့ပရာဟိတအဖွဲ့ကပြောပါတယ်။အထင်အမြင်တူလာတာကြောင့်ကြမ်းမြော်မြို့နယ်ထဲမှာလည်းကေဇေးစခန်း၄ခုဖွင့်ထားရပြီးလူဦးရေ1000ကျော်ရောက်ရှိခုလုံနေတယ်လို့သိရပါတယ်။ရေကြီးမှုနဲ့မြေပြိုမှုဒဏ်ကိုဆူဆူရရခံစားနေရတယ်။မွန်ပြည်နယ်ကမြို့တွေကိုဒုတိယသမ္မတဦးခင်ရီဗန်ထီးဦးနဲ့လူကယ်ပြန်ဝင်ကြီးဒေါက်တာဝင်းမြတ်အေးတို့တွားကြည့်ရှုခဲ့ပြီးလူအပ်တာတွေကူညီခဲ့တယ်လို့လည်းသိရပါတယ်။